အခုပြောပြမယ့်ဖုန်းလေးလုံးမှာသူတို့မှာကင်မရာကောင်းတဲ့အချက်ရှိရဲ့ပြီးတော့နောက်ထပ်ထူးခြားတဲ့အချက်ရှိသေးရဲ့ဘာလို့ဆိုပြပြပြမှာကတော့ Redmi ရဲ့ Note 12 Pro ဒီဖုန်းလေးကကင်မရာမိုင်းတော်တော်ကောင်းတဲ့အပြင်မှာဒီဖုန်းလေးရဲ့မှာဈေးအသက်သာဆုံးပြီးတော့သူ့ရဲ့ထူးခြားချက်ကသူ့ရဲ့ display လေးကလည်းကြည့်ရတာလေကတော်တော်လေးပိုပဲမိုက်တယ်ဘေးပေါင်ဘက်ဆယ်ရီညီပြီးတော့ကျတော့ AMOLED display နဲ့ 120Hz refresh rate နဲ့ကောင်းကောင်းသုံးလို့ရတာကတော့ဒီဖုန်းမှာရှိမယ်ဆိုတော့ဒီဈေးဝန်းကျင်မှာကင်မရာအကောင်းဆုံး display အမိုက်ဆုံးပြီးတော့ဈေးသက်သာတဲ့ဖုန်းတစ်လုံးကိုလိုချင်တယ်ဆိုလို့ရှိရင်တော့ Redmi Note 12 Pro ကိုရွှေ့ရမယ်ကင်မရာလိုက်ဖုန်းတစ်လုံးကိုမှ AI feature လန်းလန်းလေးတွေပါပါတာကိုလိုချင်နေဆိုလို့ရှိရင်တော့ Oppo Reno 12 F လေးရှိသေးတယ်။ဒီ Oppo Reno 12 F လေးကဆိုလို့ရှိရင်တော့ Oppo ရဲ့ Reno series ဖြစ်နေတဲ့အတိုင်းပဲကင်မရာဝိုင်းကလည်းလုံးဝကိုယ်အပြစ်ပြောစရာမရှိဘူး။ Magic Eraser လိုမျိုးပြီးတော့ AI Samurai လိုမျိုးဒီလို AI feature လန်းလန်းလေးတွေပါနေတာကလည်းအရန်ကိုယ်အသုံးဝင်သွားစေတယ်။ဒါကြောင့်မလို့ကင်မရာလာလာ AI feature လန်းလန်းလေးတွေကိုသုံးချင်နေဆိုလို့ရှိရင်တော့ Oppo Reno 12 F လေးကအသင့်တော်ဆုံးပဲ။ကိုက portrait by ကောင်းကောင်းဖုန်းတစ်လုံးကိုသူများနဲ့မတူတဲ့ preset လေးတွေနဲ့ပါထည့်ပြီးတော့ကျတော့သုံးချင်တယ်ဆိုလို့ရှိရင်တော့ Paris ရဲ့ Nemeji Hardcore Studio နဲ့ collab လုပ်ပြီးတော့ကျတော့ preset အလန်းတွေပါထည့်ပေးထားတဲ့ဒီ Honor 200 လေးကအရန်ကိုပဲ mic တယ်လို့ပြောအမယ်ဒါအပြင်မှာဒီ Honor 200ဒီမှာဆိုလို့ရှိရင် battery life မှာဆိုလို့ရှိရင်လည်းတခြားဒီ Zee Winchin ဖုန်းတွေမှာဆိုလို့ရှိရင်ဘယ်မှမထည့်မပေးတဲ့ silicone carbon battery လိုမျိုး battery အမျိုးအစားအကောင်းစားတွေပါထည့်ပြီးတော့သုံးပေးထားတဲ့ဒါကလည်းတော်တော်လေးကိုပဲ mic တယ်ဒါကြောင့်မလို့ကိုက camera ကောင်းကောင်းဖုန်းတစ်လုံးကိုတော်ရုံ battery မပြည့်စုံနဲ့ရေရှည်အထိအကောင်းပြုချင်တယ်ဆိုလို့ရှိရင်တော့ Honor200ကအရန်ကိုမိုက်တယ်လို့ပြောရမယ်။ကိုကဓာတ်ပုံတွေလည်းမကဘဲနဲ့ဗီဒီယိုတွေပါရိုက်ချင်တာ vlog လေးတွေပါလုပ်ချင်တယ်ဆိုလို့ရှိရင်တော့ Infinix Z 040လေးကမစိုးဘူး။ဒီဖုန်းလေးမှာဆိုလို့ရှိရင်ကျွန်တော်ပုံမှန်ဖုန်းလေးမှာထည့်သုံးပေးလို့မရှိရဲ 50MP Ultra Wide လိုမျိုးပြီးတော့ 50MP Selfie Camera လိုမျိုးဒါမျိုးတွေပါထည့်ပြီးသုံးပေးထားတာကိုတွေ့ရတယ်။ပြီးတော့ဒီဖုန်းမှာဒီကင်မရာနှလုံးသွင်းကိုလည်းတစ်ပြိုင်တည်းတစ်ခါတည်းအသုံးပြုလို့ရလိမ့်မယ်။ကိုကဗီဒီယို edit ပြန်လုပ်ဖို့အတွက်အချိန်မပေးချင်ဘူး။ဒါမှမဟုတ်လုပ်တတ်ဘူး။ဒီလိုမျိုးဆိုလို့ရှိရင်လည်းဒီဖုန်းလေးမှာကဗီဒီယိုထပ်တင်လေးတစ်ခါတည်းပါပြီသား။ဒါနဲ့ဆိုတော့ကျတော့10ရိုက်10mini blog လေးတွေကိုတစ်ခါရရအောင်မယ်ဆိုတော့ကိုကဓာတ်ပုံရောဗီဒီယိုကော mini blog လေးတွေကိုရိုက်ချင်တယ်ဆိုလို့ရှိရင်တော့ဒီ Infinix 040 လေးကတကယ်ကိုပဲအဆင်ပြေတဲ့ဖုန်းလေးတစ်လုံးလို့ပြောရမယ်ဆိုတော့ကိုကကင်မရာဦးစားပေးတဲ့ဖုန်းတွေရွက်ဖလာတဲ့ဖုန်းတွေဒါမျိုးတွေကိုလိုချင်တယ်ဆိုလို့ရှိရင်တော့ဒီလေးလုံးစလုံးကရွေးရတာမမားတဲ့ဖုန်းတွေပဲဒီထဲကမှကိုကဘယ်လိုဖုန်းမျိုးကိုလိုချင်တာလဲပြီးတော့ဘယ်စီတန်းဝင်ချင်ကိုသုံးချင်တာလဲဒါရင်းနဲ့ချိန်ပြီးတော့ကျတော့စိတ်ကြိုက်ရရတယ်ဆိုတော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပြီးလို့ကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်ကြရမယ်နော်အားလုံးနှုတ်ဆက်ပါတယ်တာ